တက္ကသိုလ်ဝင်ဆောင်ပွဲပွဲအောင်စဉ်ထုတ်ပြန်လိုက်ပြီးတနိုင်ငံလုံးအတိုင်းအတာနဲ့ကျောင်းသားကျောင်းသူ 9,000 ကျော်အောင်မြင်တယ်လို့သိရပါတယ်။မတ်လနဲ့ဧပြီလတွေမှာကျင်းပခဲ့တဲ့2023-2024 ပညာသင်နှစ်စနစ်သစ် Grade 12တက္ကသိုလ်ဝင်ဆောင်ပွဲပွဲကိုတနိုင်ငံလုံးအတိုင်းအတာနဲ့ကျောင်းသားကျောင်းသူ 13,000 ကျော်ဝင်ရောက်ဖြည့်ဆို့ခဲ့ပြီး 94,592 ယောက်အောင်လာကြောင်းအောင်ချက်ရခိုင်နှုန်း 59.63% ရှိတယ်လို့မြန်မာနိုင်ငံစာစစ်ဦးစီးဌာနစီးနှွေအရာသိရပါတယ်။ဒါပြင်တက္ကသိုလ်ဝင်ဆောင်ပွဲပွဲကိုအင်းစိန်ဗဟုအကျဉ်းထောင်ကနေအကျဉ်းသားအကျဉ်းသူ9ဦးဝင်ရောက်ဖြည့်ဆို့ခဲ့ရမှာ9ဦးစလုံးအောင်မြင်ခဲ့ပြီးနောက်ဆုံးဂုံတူးရရှိခဲ့တယ်လို့လည်းဆိုပါရယ်။ဆောင်မွေးပွဲမဖြေခင်ကတက္ကသိုလ်ဝင်ဆောင်မွေးပွဲအောင်စဉ်တွေကို ABCD စနစ်နဲ့အောင်စဉ်ထုတ်ပြန်မယ်လို့ပညာရေးဌာနအတိုင်းအဝိုင်းမှာသတင်းတွေထွက်ပေါ်ခဲ့ပေမဲ့အရင်နှစ်ကအတိုင်းဂုံတူးရဘာသာရပ်တွေနဲ့ပဲအောင်စဉ်ထုတ်ပြန်ခဲ့တာဖြစ်ပါရယ်။တက္ကသိုလ်ဝင်ဆောင်မွေးပွဲအောင်စဉ်ကိုစာစစ်ဌာနတွေရှေ့မှာကတ်ပြီးအောင်စဉ်ကြေညာခဲ့တယ်လို့အွန်လိုင်းကနေကြည့်ရှုနိုင်ဖို့လည်းလှုံ့ဆော်ခဲ့တာဖြစ်ပါရယ်ရှင်။